ကျွန်တော်လည်းအတူတကွာနောက်တစ်ခေါက်ပြန်ဖတ်ရအောင်တောလေရအခန်းကြီး14အပိုက်ငယ်ကိုအတူတကွာဖတ်မယ်တင်းတုံထောင်ရဖျားကိုမပုံကန်ကြပါနဲ့ထိုးပြီသူပြီသားတို့ကိုမကြောက်ကြနဲ့သူတို့ဒီငါတို့စားစရာဖို့ဖြစ်တယ်သူတို့နဲ့အမိတကယ်မရှိဘူးထောင်ရဖျားဒီငါတို့ဘက်၌ရှိတော်မူ၏တို့ဖြစ်၍သူတို့ကိုမကြောက်ကြနဲ့ဟုပြောဆိုကြလေတော့ကဲကောင်းပြီဒီစကားလုံးလေးကိုတစ်ချက်လေးကြည့်စေချင်တယ်ထောင်ရဖျားကိုမပုံကန်ပါနဲ့ဖျားကအစ္စရေလလူမျိုးတွေအားလုံးကိုဝန်စားဖို့ရန်အခွင့်အရေးပေးပြီမဲ့အသက်20အထက်တွေကတော့ယောရှုနဲ့ကလက်ကလွဲပြီးမှသောမှသေချံခဲ့တယ်။ဘာကြောင့်မို့လဲ။ပုံကန်ခြင်းကြောင့်ပြောပေါင်းပါတယ်လေ။ပုံကန်နေဆိုတာဘာလဲကျွန်တော်တို့နားလည်ဖို့အရေးကြီးတယ်။ဒီမှာရေးထားပေးတယ်။ပုံကန်ခြင်းဆိုတာဖျားရဲ့စကားကိုမယုံကြည်ခြင်းပြောပေါင်းပါတယ်လေ။ဖျားရဲ့စကားပေါ်မှာဝမခံခြင်းပြောပေါင်းပါလေ။ဖျားရဲ့စကားကိုစန့်ကျင်ခြင်းပြောပါ။ပုံကန်နေဆိုတာအဲ့ဒါပဲ။ဖျားပြောပြီးပြီ။ငါကတိထားတဲ့ခန္ဓာမြေ၊ဂရိတော်မြေ၊ကောင်းတော်မြေကျွန်တော်ပြောလို့ရတယ်။အဲ့ဒီမြေကိုဝန်စားဖို့အတွက်ဖယားကစကားပြောထားပြီးပြီကတိပေးထားပြီးပြီတပိမဲ့ဣသရေလလူမျိုးတွေရဲ့ခေါင်းဆောင်12ဦးထဲက10ဦးကဘာပြောသလဲဆိုတဲ့အခါမှာအဲ့ဒီနေရာကတဲ့ငါတို့မဝင်စားနိုင်ဘူးဖယားရဲ့စကားကိုသူတို့ဘာမလုပ်နိုင်ဘူးလဲဆိုရင်မယုံကြည်နိုင်ဘူးဖယားရဲ့စကားပေါ်မှာမဝန်ခံနိုင်ဘူးဖယားရဲ့စကားကိုစန့်ကျင်တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာအထဲမှာဖယားရဲ့စကားကိုကြားတဲ့အခါမှာအော်သခင်ယေရှုကျွန်တော်ကိုပြောပါလားဆိုပြီးမှကျွန်တော်တို့ရဲ့အသက်တာအထဲထဲမှာယုံကြည်တဲ့နှလုံးသားရှိဖို့လိုအပ်တယ်ဖယားရဲ့စကားနော်ဖယားရဲ့စကားပေါ်မှာကျွန်တော်တို့ရဲ့အသက်တာကယုံကြည်တဲ့နှလုံးသားရှိဖို့လိုတယ်။ဝန်ခံတဲ့နှလုံးသားရှိဖို့လိုတယ်။အဲ့ဒီနှလုံးသားကိုမှဖယားကကြီးစုပြူတာ။ကြည့်ဒီထဲမှာကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတဲ့အခါကျတော့ခေါင်းဆောင်12ဦးကသွားလိုက်တဲ့နေရာအတူတူပဲ။နေရာလဲတူတယ်။တွေ့ကြုံခဲ့တဲ့အဖြစ်ပြက်လဲတူတယ်ဘယ်ကားပါမလဲညင်ခဲတဲ့အရာတွေလဲတူတယ်တပိမဲ့ပြန်လာတဲ့အခါကျတော့ဘာဖြစ်သွားလဲဆိုရင်နှစ်ဖွဲ့ကွဲသွားတယ်ဘာဖြစ်သွားလဲဆယ်ယောက်တော်တူတစ်ဖွဲ့နဲ့နှစ်ယောက်တော်တူတစ်ဖွဲ့တချို့ကျွန်တော်တို့ရဲ့အတ္တတာအထဲထဲမှာဆယ်ယောက်တော်တူကဘာဖြစ်တော်တူလဲဆိုတဲ့အခါကျတော့ဖယားရဲ့စကားပေါ်မှာမယုံကြည်နိုင်ဖះပြောပြီးပြီသွားလို့ပြောရင်ဖះကိုတော်တိုင်ကပို့ဆောင်ပါယေရှုပြောမှာမဆမှာတပည့်ဆရာတော်သူကဘာဖြစ်လဲဆိုရင်ဖះစကားပေါ်မှာမဝန်ခံနိုင်ဘူးမစိတ်ချနိုင်ဖះရဲ့စကားကိုစန့်ကျင်ပြီးမှသူတို့ရဲ့အမြင်သူတို့ရဲ့အထင်သူတို့ရဲ့ခံစားမှုနဲ့ဘာဖြစ်လဲပြန်လာပြီးမှပြောတဲ့အခါကျတော့ကျမ်းစာမှာဘာပြောလဲမကောင်းသတင်းကိုကြားပြောတယ်ငိုကြွေးရောဒါပေမဲ့အတူတူပဲတွားခဲ့တဲ့ပုံကနှစ်ဦးဖြစ်တဲ့ယောရှုနဲ့ကာလက်ကတော့အဲ့လိုမဟုတ်သူတို့တွေရဲ့အတ္တအထဲမှာဖခင်ရဲ့စကားပေါ်မှာဝန်ခံတယ်စိတ်ချတယ်အဲ့ဒီနှလုံးသားကိုဖခင်တခင်ယေရှုပြုတာဖြစ်တယ်ဟာလေလုယာဒါကြောင့်ဒီထဲမှာရေးထားပြီးတယ်မယုံကြည်တတ်တော်စိတ်ဟာစိုးညက်တဲ့နှလုံးဖြစ်တယ်လဝဲလက်ရောက်ပြောရအောင်ဖះစကားရောက်လာရင်လို့ဖះရဲ့စကားပေါ်မှာယုံကြည်စိတ်ချပါနှုတ်ဆက်ပြီးပါအာမင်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 โอเคကျွန်တော်တို့ရဲ့အတ္တမှာတတိနဲ့ကျင်ဆောင်ဖို့လိုအပ်တယ်ဖះစကားရောက်လာတဲ့အခါမှာကျွန်တော်အတွက်ဖြစ်တယ်လို့မခံယူဘူးဆိုရင်အဲ့ဒီသူရဲ့တတ်တာကဘာဖြစ်လာလဲစိုးညစ်တော်နှလုံးသားဖြစ်သွားဖယားကကြည်စုပြုလို့မရတော့တောလေယာ73မှာနည်းနည်းလေးဖတ်ရအောင်
အခုခေါင်းဆောင်12ယောက်တရားကတော့ခေါင်းဆောင်10ယောက်အကြောင်းအရင်ပြောမယ်ကဲဒီမှာသွားတဲ့အခါမှာမြင်ရမှာဖြစ်တယ်နော်ဒီမှာဆိုရင်ဒီမှာဗာပြော့လဲဆိုရင်သူတို့သူနဲ့အတူလိုက်သွားတော့သူတို့ကားတဲ့ထိုးပြီသားတို့ကိုငါတို့မတိုက်နိုင်ခေါင်းဆောင်10ယောက်တော့သူကဗာပြော့လဲဆိုရင်အဲ့ဒီပြီသားတွေကိုငါတို့ကမတိုက်နိုင်ဘူးတဲ့သူတို့ဒီငါတို့ထက်တာ၍အားကြီးကြရန်သူကိုဘလို့မြင်လဲဆိုရင်ငါတို့ထက်ပိုပြီးအားကြီးတယ်ငါတို့သွားရေးစုံစံတော့ပြီကားတဲ့မိမိသားတို့ကိုဖျက်ဆီးတတ်တယ်ကဲကိုသားသမီးတွေကိုဖျက်ဆီးတယ်ဆိုတတ်လိမ့်မယ်ငါတို့တွေးမြင်တော့ပြီသားပေါင်းတို့ဒီအလောအယက်မြင်တယ်ဟာခုနပြောပြီးပြီနော်အားကြီးတယ်တဲ့ပြီးအခုပါတဲ့လေအယက်အလွန်မြင့်တယ်တဲ့ကိုကြည့်တော့လူမျိုးနွယ်ဟာကိုခန္ဓာလေးကြီးကြီးတဲ့ချီမွန်ခံထုတ်လိုက်ကြတာနော်နော်ချီမွန်ခံတိုင်ထုတ်လိုက်ကြတာဖယားကိုချီမွန်တာမဟုတ်ဘူးယန်သူကိုချီမွန်နေတာမလေးသူတို့တွေကိုကြည့်မတော့လူမျိုးနွယ်တွေလေအနကမျိုးနွယ်တွေဖြစ်ရွေးတယ်အလွန်ချီမတော့သူတို့ကိုလည်းမြင်ခဲ့ရပြီတဲ့ပြီးတဲ့ခါမှာဗာပြောလေသူတို့ရှိမှငါတို့ဒီကိုထင်အတိုင်းတဲ့နန်းကောင်ကဲတို့ကြည်စမ်းနန်းကောင်ကဲတို့ဖြစ်တည်ဟူရလကောက်ကိုကြတော့ဘာဖြစ်လဲနန်းကောင်ကျွန်တော်နန်းကောင်တွေအလုံးမြင်ဘူးပါတယ်လက်နဲ့ဖတ်ဆိုရိုက်လိုက်တည်သွားတဲ့ကိစ္စကိုကတော့ဖြစ်လဲနန်းကောင်တဲ့အော်ဒီနေ့ဖယားစကားမရှိရင်လေကျွန်တော်တို့ရဲ့အသက်တာမှာပြောင်းပြန်ကြီးတွေဖြစ်နေတာဖယားစကားမရှိကြည်ဆန့်ကျင်ဘက်တွေဖြစ်နန်းကောင်တဲ့သူတို့အထင်တိုင်းလဲထို့တို့ဖြစ်ကြတယ်အမေသူတို့တွေလဲငါတို့ထင်အဲ့လိုပဲထင်ပါပဲတဲ့အမေသူတို့တွေကတင့်ဘာပြောတယ်လဲမိမိတို့စူဆန်တော့ပြီကိုဣတရေလအမျိုးသားတို့အားမကောင်းတော့တည်င်းကိုကြားပြောတယ်အဆိုးဆုံးကဘာလဲဆိုရင်ဣတရေလလူမျိုးတွေကိုမကောင်းတော့တည်င်းကြားပြောတယ်ချစ်တော်မိသားစုဒီနေ့သခင်ဖရာရဲ့နှုတ်ကပတ်တော်စကားကိုကျွန်တော်တို့နှလုံးသားထဲမှာမတူထားဘူးဆိုရင်ဘာပဲထွက်လာဖို့ရှိလဲမကောင်းတဲ့တင်ပဲထွက်လာဒါကြောင့်နှုတ်ကပတ်တော်ထဲမှာပြောပြီးဗျာဒိတ်တော်ကိုနှလုံးထဲမှာဟုတ်တယ်ဗျာဒိတ်တော်ဆိုဖရာရဲ့နှုတ်ကပတ်တော်ကိုနှလုံးသားထဲမှာမတူထားဘူးဆိုရင်ကျွန်တော်တို့ရဲ့အသက်တာထဲမှာညင်ရတဲ့အရာတွိတ်ကြုံရတဲ့အမှုအရာပေါ်မှာကျွန်တော်တို့ကအဲ့ဒီအတိုင်းကျွန်တော်သုံးပြန်လိမ့်မယ်။သူတို့တွေကတွိတ်ကြုံရတဲ့အမှုတကယ်တမ်းကျတော့မှန်ပါလေ။အဲ့ဒီနေရာကတကယ်ကိုပဲလူကောင်ကြီးတဲ့သူတွေဖြစ်ပါလေ။ဒါပေမဲ့ယောရှုနဲ့ကာလက်သူတို့ပြောတဲ့စကားကတော့အဲ့လိုမဟုတ်။သူတို့ဘာပြောလဲဆိုတဲ့အခါမှာတောလေယာ7330ကိုအတူတကဖတ်ရအောင်။ကာလက်ကလည်းတဲ့ချက်ချင်းချီသွားကြယူသူပြီကိုတင်းယူကြစို့အောင်းနိုင်ကောင်းတီဟုဆို၍မောရှိရှေ့မှာလူများတို့ကိုငြင်းစီကြတယ်ကလည်းကတော့သူရဲ့အသက်တာမှာဘာပြောလဲချက်ချင်းချီရအောင်အောင်းနိုင်ကောင်းတီဖယားတခင်ရဲ့မဆာချင်းအဖြစ်ငါတို့အောင်မြင်လိမ့်မယ်တွားရအောင်ဒါကြောင့်မို့ကလည်းကဖယားရဲ့စကားပေါ်မှာယုံကြည်စိတ်ချနှလုံးသားရှိတချို့ဖယားရဲ့စကားပေါ်မှာကျွန်တော်တို့ကနှလုံးမသွင်းတော့ဘူးဖယားရဲ့စကားကိုအထဲမှာနေရာမပေးတော့ဘူးဆိုရင်ကျွန်တော်တို့ရဲ့အသက်တာမှာဘာပဲထွက်လာဖို့ရှိလဲမကောင်းတဲ့စကားခုနပြောလိုက်တယ်ဒုက္ခပေးတဲ့စကားပဲထွက်လာတော့တာတချို့မို့ဖယားကလေအဲ့ဒါကိုမြင်တဲ့အခါမှာထားလိုက်တော့တဲ့သူတို့တွားရောက်စုံစမ်းခဲ့တဲ့ရက်ပေါင်း40ကိုတရက်ကိုတစ်နှစ်နှုန်းနဲ့နှစ်ပေါင်း40တော့မှပတ်လေနော်တော်လေစီပြီးမှတော့မှပဲခြံခဲလိုက်တော့တယ်ဘသူပဲဝင်စားရလဲဆိုအသက်20အထက်ကယောရှုနဲ့ကာလက်အဲ့ဒီနှစ်ယောက်ကပဲဖယားတခင်ရဲ့စကားတော်ပေါ်မှာဝန်ခံပြီးမှစကားတော်ပေါ်မှာစိတ်ချတော့ကြောင့်ဟာလေလုယာဒီနေ့ချစ်တော်မိသားစုအောင်မြင်သူရဲ့ပြောဆိုဝန်ခံချက်ဒီနေ့ဖယားတခင်ကျွန်တော်ကိုဘယ်လိုစကားပြောစီခြင်းတလဲအဲ့ဒါအရေးကြီးတယ်ဖယားပြောစီခြင်းနဲ့စကားကိုကျွန်တော်ပြောဖို့ဖြစ်တယ်
ဖះမပြောစီခြင်းတဲ့စကားကိုကျွန်တော်ပြောစရာအကြောင်းလဲမရှိဘူးဒါကြောင့်ခုနခေါင်းဆောင်ဆယ်ယောက်တော်သူကမလုပ်လဲဖះတကယ်ပြောစီခြင်းတဲ့စကားမှမဟုတ်တာဒါကြောင့်လောကမှာကျွန်တော်တို့အသက်ရှင်တဲ့အခါမှာကျွန်တော်တို့တွေ့ကြုံရတဲ့အခက်အခဲတွေရှိပါတယ်မရှိဘူးလို့မပြောဘူးစိတ်သားခြင်းတွေရှိပါတယ်တေသနာတွေအလုံးဆိုရင်လည်းအလုံးမှရှိပါတယ်မိသားစုထဲမှာလည်းရှိပါတယ်တန်သမီးထဲမှာလည်းရှိပါတယ်အဲ့ဒီအထဲမှာကျွန်တော်တို့တွေ့ကြုံရတဲ့အခါမှာကျွန်တော်တို့ဘယ်လိုကြော်လွားမလဲအရေးကြီးဆုံးဒီနေ့ဖျားသားသမီးတွေရဲ့အသက်တာမှာအောင်မြင်သူရဲ့အသက်တာထဲမှာရှိရမယ့်အရာအချက်လေးတွေကိုဒီနေ့အတူတကွတွေ့ကြည့်ရအောင်တစ်တစ်ချက်အတူတကွဖတ်ရအောင်တင်းနေတော့အခက်အခဲပြဿနာများဒီကျွန်ုပ်ရဲ့စားစရာဖြစ်တယ်ထပ်ပြောပေးပါဦးနောက်ဆက်ပေးပါဦးအခက်အခဲပြဿနာကတင်းရဲ့စားစရာဖြစ်တယ်လွန်ခဲ့တဲ့အပတ်ဒီမှာကျွန်တော်ရှေးကဥစ္စာပြောခဲ့တယ်အောင်မြင်သူရဲ့အစာကိုကျွန်တော်ပြောခဲ့ပါတယ်ဘယ်နှစ်ယောက်တော့သူမှတ်မိမလဲမသိနည်းနည်းလေးပဲကောင်းစစ်လောက်ပဲကျွန်တော်ပြောလိုက်တော့အောင်မြင်သူတယောက်ဟာသူစားရတဲ့အစာကဖျားကျွေးတော့နှုတ်ကပတ်တော်အစာဖြစ်တယ်နှုတ်ကပတ်တော်အစာမစားဘူးဆိုရင်ကျွန်တော်တို့ဝိညာဉ်ထဲမှာအောင်စရာလည်းမရှိတကယ်ပြောတာတချို့မို့အောင်မြင်သူတယောက်ကိုဖျားတခင်ကျွေးတဲ့အစာထဲမှာတက်နှုတ်ကပတ်တော်အစာဖြစ်ပါတယ်အဲ့ဒီနှုတ်ကပတ်တော်အစာကကျွန်တော်တို့ကိုဘာဖြစ်စီလဲခွန်အားရှိစေတာတွေးကြုံရတဲ့အမှုရာမှာကြော်လွားအောင်မြင်စေတာနှုတ်ကပတ်တော်အစာကိုစားပြီးတဲ့အခါကျတော့ဒုတိယဖျားခက်ထက်ကျွေးတဲ့အစာရှိသေးတယ်အဲ့ဒီအစာကဘာလဲဆိုရင်ဖျားရဲ့အလိုကိုစောင့်ခြင်းပြောပါပါတယ်လေအာအဲ့ဒါအစာဝိညာဉ်စာရင်းနဲ့ကျွန်တော်တို့ကိုစားစေခြင်းတာဖျားတကြောင်ဖရားရဲ့အလိုကိုဆောင်ဖို့ရန်အတွက်ကကျွန်တော်တို့ကဖရားကြွေးတဲ့နှုတ်ကပတ်တော်အစာမစားဘူးဆိုရင်ကျွန်တော်တို့ဖရားရဲ့အလိုကိုဆောင်စရာအကြောင်းရှိနိုင်လားရှိနိုင်ကိုယ့်ရဲ့စိတ်ဆန္ဒနဲ့ပဲကျွန်တော်တို့အသက်ရှင်မှာပဲတွာလာမှာပဲဒါပေမဲ့ဖရားကြွေးတဲ့အစာနှုတ်ကပတ်တော်အစာကိုစားတဲ့သားသမီးတွေရဲ့အသက်တာမှာဒုတိယအစာဖရားထက်ကြွေးတဲ့ဥစ္စာကဘာလဲဆိုရင်ဖျားရဲ့အလိုတော်ကိုစောင့်နိုင်ဟာလေလုယာအခုဖျားရခင်ထက်ကြွေးတဲ့အစာနောက်တစ်ခုရှိတယ်ဝိညာဉ်ရေးရမှာကျမ်းမာတန်ဆွမ်းပြောပါဦးပါလေဝိညာဉ်ရမှာကျမ်းမာဖို့လိုအပ်တယ်ပြောပါဦးတန်ဆွမ်းဖို့လိုအပ်တယ်ကျမ်းမာဖို့အတွက်စားရအစာလိုအပ်တယ်နော်အမြဲတမ်းနှုတ်ကြီးပဲတောက်လို့မရဘူးနော်ကြည်ခဲတဲ့အစာလဲစားဖို့လိုအပ်တယ်အဲ့ဒီခါကျမှတန်ဆွမ်းအာမင်ခွန်အားရှိလာတာရှိလာတာဒီနေ့ကျွန်တော်တို့ရဲ့အတ္တအထဲထဲမှာသခင်ဖရာကကျွန်တော်တို့ကိုနောက်တစ်ဆင့်ဘာကိုကျွေးနေတယ်လဲဆိုတဲ့အခါမှာကျွန်တော်တို့ကိုအခဲပြက်တနာဟာကျွန်ုပ်ရဲ့စားစရာဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့ကလေအခက်ခဲပြက်တနာလို့ပြောတဲ့အခါမှာဘယ်သူမှလည်းမကြိုက်ကျွန်တော်မေးတင်ကြိုက်လားကြိုက်ပါဦးတင်းကိုတင်လိုက်မေးကြည့်ကြိုက်လားမကြိုက်ပါဘူးမကြိုက်လဲမတတ်နိုင်ဒါပြောမယ်မကြိုက်လဲဖျားကျွေးနေတာကျွန်တော်မစားချင်ဘူးလေကျွန်တော်မစားချင်လည်းမတတ်နိုင်ဘူးကျွန်တော်စားရမှာပဲဖျားကျွေးတာဒါကြောင့်ကျွန်တော်တို့ကရေးထားတယ်လူသားလာပါစေတနာခေါ်မလာနဲ့တကယ်တမ်းကျတော့စေတနာအထဲမှာသခင်ယေရှုကရောက်ချလာတာအဲ့ဒီစေတနာကိုဖြည့်ရှင်ပေးဖို့ဟာလေလုယာခုကျွန်တော်တို့ကိုသခင်ဖခင်ကဘာလုပ်နေလဲဆိုတဲ့အခါမှာအ
khe khe phyatana ko chano ro ko sa si de a ra ba le au myin tu tayau ye atat shin chin be au myin tu tayau ye atat shin chin tin di yo yo taman le khryan le law be a pye lut chin khwin lut chin ya bi so yin ga ro kaisa ma shi bu au myin do tu tayau ro phit ma la mu tan swan do ta ga ro phit ma la bu a yi chin shi de tu ga ro phit ma la Eddie Tema Israel Lumurigo, Payad Kinga, Eddie Canon Pidego, Cotuene Akama Tetanari, a cat carry, Torodego sentime, Lubludi, Lugan Chiretuli, a pea belly Payabalosile, Dua Pima Wunzazira, Ella Mendo Sabo Dread. Jason, that don't you know yet at Tatarama Tetana. แค่เคเรโกจนรู้เมียนลาเรอะคามาจนรู้โกไดงกาดีนะลงทาเนอัตตะศีลโบอี้จีเดถ้าจนเนี่ยซาเสียผิดเดฮาเลลูยาดีแท้มาจนเรากะนี่วนคันโบยันด้วยขอเพจโจสุจินมาเดโทปิตุปิตาโรโกโทปิตุปิตาโรโกมะจอกจาเนตูโรดี ငါတို့စားစရာဖို့ဖြစ်ကြဤအာမင်ကြည်စားသူတို့ကငါတို့ရဲ့စားစရာပထမတစ်ချက်ပဲအဲ့ဒါအောင်မြင်သူတယောက်ရဲ့ပြောဆိုဝန်ခံချက်ကသူတို့မြင်ရတဲ့အမြင်ကတော့အစင်မပြေဘူးလူပလူကြီးတွေခက်ခဲတယ်ကြမ်းတမ်းတယ်လူကောင်းကြီးတွေခွာကြီးတွေအယက်မြင့်တယ်ကိုကြီးတွေထွန်းကြိုင်းတယ် သူတို့နေတဲ့မြို့တွေကတကယ်ခိုင်ခန့်တဲ့မြို့ယိုးတွေနဲ့နေကြတယ်။မြင်ရင်ကတော့အစင်မပြေဘူး။ဒါပေမဲ့ဘာပြောလဲ။ကိစ္စမရှိဘူး။သူဘာပြောလဲ။ယောရှုနဲ့ကာလေရဲ့တရမှာထိုးပြီးသူပြီးသားတို့ကိုမကြောက်နဲ့။သူတို့တွေငါတို့စားစရာဖြစ်တယ်။ဟာလေလုယာ။ဒါကြောင့်ကျွန်တော်တို့ရှေ့မှာရှိတဲ့အခက်ခဲတွေအစီသားတွေပြဿနာတွေက ကျွန်တော်တို့ခံယူတတ်ဖို့လိုအပ်တယ်။အာမင်။အာမင်။ဒီနေ့သခင်ဖျားကျွန်တော်တို့ကိုအလင်းပေးပါစေ။တေသနာဆိုတာဘယ်သူမှမကြိုက်။ဒါပေမဲ့သင်ကြီးထွားရင့်ချက်ဖို့ရန်အတွက် ကျွန်တော်တို့ရဲ့အသက်တာမှာကြီးထွားရင့်ချက်ဖို့ရန်အတွက်ချက်ပြောမနော်ရင့်ချက်လာဖို့ရန်အတွက်အခက်ခဲပြဿနာကိုရှုံလို့မရဘူးတွေးကိုတွေးရတာဒါပေမဲ့ကျွန်တော်ပြောပါမယ်ကိုယ့်ရဲ့ခွန်အားအစွမ်းနဲ့ကျွန်တော်တို့ရှေ့တိုးဖို့အတွက်ပြောတာမဟုတ်ဘူးခေါင်းဆောင်ဆယ်ယောက်တော်တူကမိမိကိုကြည့်ပြီးမှစိတ်တကြသွားတယ်စိတ်ပြတ်သွားတယ်ဟာ ငါတို့ပဲတတ်နိုင်ပါမလဲငါတို့ကကြုံပဲလုတ်ခဲ့ရကြုံကနေပဲအခုချိန်ထိကြုံစိတ်ထားမထွက်သွားသေးဘူးအခုချိန်ထိဖယားရခင်ဂျေစုပြုမယ်ဖယားရခင်မာဆမယ်ဖယားရခင်ဝန်စားစေမယ်နှလုံးသားမရှိအခုချိန်ထိကြုံစိတ်ထားဟိုမှာပဲနေခဲ့တဲ့ဥစ္စာမပြောက်သေးဒီနေ့ချစ်တော်မိသားစုတခင်ဖျားကကျွန်တော်တို့ကို တွေ့ကြုံစေတဲ့အခက်ခဲပြဿနာကသင်နဲ့ကျွန်တော်စားဖို့ဖြစ်တယ်ဟာလေလုယာနှုတ်ဆက်ပေးပါတက်တနာတင်စားဖို့အတွက်ဖြစ်တယ်ရှောင်မတော်ပါနဲ့အာမင်အဲ့ဒီညာကပါလဲဆိုကျွန်တော်တို့ကိုကြည့်ထားစေတာအာရင်နဲ့ပြည့်စေတာအဲ့ဒါဖခင်ရဲ့ညံ့ရမှာပဲညံ့ရမှာပဲကြည့်လိုက်ကဘာဦးကလေးကနေဟိုးပြာဒိဋ္ဌိကြည့်လိုက်ဖခင်ရဲ့ညံ့ရမှာပဲတွေ့ကြုံရတဲ့ကိစ္စ ဒီမှာကျွန်တော်နည်းနည်းလေးရေးထားပေးတယ်။ဒီနေ့သင်ကိုချိန်ချောက်နေတဲ့အရာသင်ကိုစီးသားနေတဲ့အရာဒီတကယ်တမ်းကြတော့သင်ရဲ့စားစရာသာဖြစ်တယ်။ဟာလေလုယာ။ကိုနာမည်ထည့်လိုက်စမ်း။လာအောင်ကိုချိန်ချောက်နေတဲ့အရာလာအောင်ကိုစီးသားရဲ့အရာကတကယ်တမ်းကြတော့လာအောင်ရဲ့စားစရာပဲ။ဟာလေလုယာ။အာမင်။ဒါကြောင့်ဖခင်တခင်ကကျွန်တော်တို့ကို တွေးကြုံစေတဲ့အခက်ခဲပြဿနာကအဲ့ဒီပြဿနာအောက်မှာပလက်လန်ပြီးမှပြားပြားဝတ်ဖို့အတွက်မဟုတ်ဘူးအဲ့ဒီအပေါ်မှာဖ
ဖျားသခင်ကကြော်လွားအောင်မြင်ဖို့အတွက်ကျွန်တော်တို့ကိုရည်ရွယ်တာပါယောရှုမတ်စာအခန်းကြီး14အပိုင်ငယ်8ကနေကျွန်တော်တို့ဖတ်တဲ့အခါမှာဘာတွေ့ရတယ်လဲဆိုတော့ကျွန်တော်ဒီတိုင်းပဲပြောသွားလိုက်မယ်နော်ဒီချိန်တိုင်းမှာကတော့သူတို့တွေကခန္ဓာပြီထဲကိုဝင်စားရပြီခုနပြောပြီ ယောရှုနဲ့ကာလက်၂ယောက်ထဲကပဲအသက်၂၀လွန်ပြီးမှဝင်စားရတဲ့အချိန်မှာသူတို့နှစ်ယောက်ပဲကျန်တဲ့ဥစ္စာအလုံးကအသက်၂၀အောက်တွေပဲဖြစ်တယ်။အဲ့ဒီမှာရောက်တဲ့အခါမှာကာလက်ဘာပြောလဲဆိုယောရှုထံရောက်လာတယ်။ဘာကြောင့်လဲဆိုယောရှုကခေါင်းဆောင်ဖြစ်တယ်။ကိုတော်သိတယ်တဲ့။မောရှေရဲ့ရှေ့မှာငါတို့ဒီခန္ဓာပြည်ကိုသွားစုံစမ်းတော့ငါတို့သွားနေခဲ့တဲ့မြေကိုမောရှေကမင်းအတွက်အမွေပေးမယ်ဆ
တဲ့တော်ထဲမှာလဲပတ်ပြီးမှအခုဝင်စားရတဲ့အချိန်အနှစ်85နှစ်သူ့အသက်85နှစ်နော်သူဘာပြောလဲသူအဲ့ဒီမောရှိစေစေလွတ်တုံးကသွားတုံးကစနဲနာတုံးကအသက်40အခုအကျွန်ုပ်ဘယ်လောက်ရှိပြီလဲအသက်85နှစ်ဘယ်လောက်ကျော်သွားပြီလဲအသက်45သူဘာပြောလဲအခုကျွန်တော်ရဲ့ခွန်အားဟာတဲ့အသက်40အချိန်တုန်းကလိုပဲတဲ့တက်ဆွမ်းနိုင်တယ်တဲ့ခွန်အားရှိတယ်တဲ့အဆွမ်းတတိရှိတယ်တဲ့အဲ့ဒီဂတိထားတဲ့ပြီငါ့ကိုပေးပါသွားစေတက်ယူစေသူ့ကိုအမွေနေနဲ့ကလကူပေးလိုက်တယ်အခုချိန်ထိလဲအမွေမြေအနေနဲ့ကောင်းကြီးခံစားရတယ်ကြည့်ကျွန်တော်ဘာပြောချင်လဲခက်ခဲများကိုစားတုံးလေစားတုံးလေပို၍တန်ဆွမ်းလေပဲနှုတ်ဆက်ပြီးပါလဲဝဲလဲရအောင်အခက်ခဲများကိုစားတုံးလေပို၍တန်ဆွမ်းလေဖြစ်တယ်အာမင်အာမင်နှုတ်ဆက်ပြီးပါတခြားမို့ကျွန်တော်တို့ရှောင်ဖို့မပြေးပါနဲ့ပြေးစရာအကြောင်းလည်းမရှိပါဘူးပြေးလို့လည်းမရပါဘူးဒီနေ့အဲ့ဒီအထက်မှာဖခင်ကကျွန်တော်တို့ကိုကြီးထွားစေခြင်းတယ်ရင်ချက်စီခြင်းနဲ့အာမင်ဒုတိယတစ်ချက်ကိုကျွန်တော်တို့အတူတကွဝန်ခံရအောင်တင့်တဲ့တုံးဖရာသခင်ဒီကျွန်ုပ်ရဲ့အမိတကယ်ဖြစ်တယ်အောင်မြင်သူတယောက်ရဲ့ပြောဆိုဝန်ခံချက်ထဲမှာကျွန်တော်နောက်ကနေလိုက်ဆိုရအောင်သူတို့နိုင်အမိတကယ်မရှိထာဝရဖရာဒီငါတို့ဘက်၌ရှိတော်မူ၏ဒုတိယတစ်ချက်ကယောရှုနဲ့ကာလရဲ့အတ္တထဲမှာသူတို့ဘာခံစားရလဲဆိုရင်ညင်တွေးရတဲ့အခြေအနေကတော့မှန်နေတကယ်လူကောင်းကြီးမားတဲ့သူပါခိုင်ခန့်တဲ့မြို့ရိုးတွေနဲ့နေတဲ့ပုံကိုယ်တွေပါကိစ္စမရှိဘူးတဲ့တပိမဲတဲ့သူတို့ဘက်မှာအမိတကယ်မရှိထောင်ရဖျားကငါတို့နဲ့အတူရှိတယ်ဟာလေလုယာဖယားကငါ့ရဲ့ငါတို့ရဲ့အမိတကယ်ဖြစ်တယ်ကျောင်းချစ်တော်မိတာစုကျွန်တော်တို့အသက်ရှင်သွားလာတဲ့အခါမှာကျွန်တော်တို့လှုပ်ဆောင်တဲ့အခါမှာကျွန်တော်ကိုကျွန်တော်များကြီးစကားပြောခဲ့တယ်ကျွန်တော်မြန်မာပြည်ကနေစင်ကာပူရောက်လာတဲ့အခါမှာကျွန်တော်မြန်မာပြည်သားတယောက်ရဲ့အသက်တာထဲမှာခံစားချက်လေးတွေအမျိုးမျိုးအဖုံဖုံရှိကြမှာပါကျွန်တော်စီမှာလည်းခံစားချက်တွေအများကြီးရှိတယ်ဟဲ့ပညာလဲသူများတွေနဲ့ရှင်ရင်ရင်ပေါင်တန်လို့လည်းမရကိုပြောတဲ့စကားလည်းတိတ်အဆင်မပြေဘူးသိတယ်မလားပြောမယ်ဆိုရင်ပြောတာပါဟာသူများတိုးတက်တဲ့နေရာနိုင်ငံရောက်လာတဲ့အခါကျတော့အလိုလိုနေနဲ့စိတ်ထဲမှာတင်ငယ်ခြင်းတွေရှိတယ်နော်အလုံးလည်းပဲကြုံကြမှာပါကျွန်တော်တို့ဆိုပို့ဆိုးတာပေါ့ယူနီဖောင်းတွေ့ပြီဆိုရင်လက်နေတာဟဲဘယ်ဟုတ်မလဲဒီကယူနီဖောင်းတွေကတကယ်ကိုတိုင်းတူပြည်သားတွေကိုချစ်လွန်းလို့သူတို့တွေကိုအကူအညီများတောင်းလိုက်ကြည့်အိမ်ထိကိုလိုက်ပို့တာဒီနိုင်ငံကယူနီဖောင်းတွေကဒီလောက်ထိကျွန်တော်မြေရန်ပြောတယ်လမ်းပြောက်သွားတဲ့သူတွေကျွန်တော်စီဖုန်းဆက်လာဆိုမပူနဲ့အနည်းဆုံး yes ခံဘူးရှိလဲသွားကျွန်တော်ပြောတယ်မပူနဲ့ဒီတမီကိစ္စမရှိဘူးသွား yes ခံသွားအိမ်ထိလိုက်ပို့လိမ့်မယ်တကယ်ကိုမှန်တာဟုတ်ညီလေးတယောက်ရှိသေးတယ်သူကျွန်တော်ပြောသေးတယ် तू လည်းလမ်းပြောက်သေးတယ်ကျွန်တော်ဖုန်းဆက်လာဘလို့ကိစ္စမရှိရဲတွေ့လာတွေ့ကတော့မင်းတော့ကျင်းနေနေရတာပြောဒီလောက်ထိကူညီတာကျွန်တော်ဘာပြောခြင်းလဲ
Kali cunuru ya terima. Lakere kama saloma yaulare kacaro. Cunuru tengere ya liri. No. Kukuku cipima. Shijama ba. Tapi me cunuku cunuru sekat pio kere yao pio jeneku. Cunuru cunuru ba pio. La on. Miye. Pichin tanai jen. Tijin tajin. Nyanshi jen po ma me atashinamo. Me atema atashinire. Payaga mengo pusaunya mendila. Cuno ku cuno segabio raya. Tercau. Cuno di maya ulare kama lujiri ne segabio yare. Amyajibe kau sauni ne segabio yare. Titu yare lau saun yare lau kan yare. Isi sibe. Baca mule. Cuno ye ye chenam hupau. Cuno ye pinyai lam hupau. Cuno ye tasonai mulam hupu. Takube. พยาจนเนี่ยอตุศีเลยสุดเลยไอ้นี่อมีตะเก๋เว้ยไอ้นี่ยาปอมาจนเนี่ยเน่ได๋ตวิสจုံยาได้อย่าปิ้วหมู่เสร็จสรรปองตินยาได้อย่าปอมาพยาทခင်เจซูปิ้วเลยฮาเลลูยาทีนี้จนเราเตี่ยวจินสีได้อลุเท่มายောက်ได้คําเสียเป็ดปูหมู่อ้างเหงบ่แลหมู่เตอะเท่มาบดุศีจนเนี่ยอมีตะเก๋กคริสต์ออผิดเด้สุดเลยไอ้นี่ปอมาจนเราชินตาอัตเทศบ่เยมตะมาอี้จีเลยอาเมน ตาเนี่ยปัจจัยปีมาจนรู้ตะเฉ็ดเลดีมายีทาไปบ่าเนาะมิมิเยผิดชินปอมายัตติบีอัตเทศบ่หมอบอะยังอี้จีบ่าเลยเสยยอกดออิสราเอลမျိုးတွေကောင်းဆောင်ဟာကိုမြင်ရတဲ့အရာကိုအပေါ်မှာယัตติအသက်ရှင်ခဲ့တော့ကြောင့်အားလုံးကသောထဲမှာကြံခဲ့တယ်ယောရှုနဲ့ကာလက်တာလင် ဖျားရဲ့ဖြစ်ချင်းအပေါ်မှာယက်တီအတက်ရှင်ခဲ့တယ်ဖျားအပေါ်မှာရှင်တန်ခဲ့တော့ကြောင့်သူတို့တွေကဂတိထားတဲ့ကောင်းတော်မြည်ထဲကိုဝင်စားရတာအာမင်တိတ်ရခန်းကြီးစက်ခွန်50ငါးမှာလည်းတရားတွေ့ရမှာဖြစ်တယ်ဒါဝိကလေတိုးချောင်းသွားစစ်လည်းမတိုက်တတ်ဘူးပြောကျင်တဲ့ဥစ္စာ training ยูทาราหมอเปียวจินน่ะถ้าไม่แม่เนาะอภิสิลุลุยกตัวได้อาคามาตู้โกฤตั้วจี้ได้อาคามามุ่งอยู่ตั้วไปได้จ่มาบาอีหลอบาอีหลอบ่เนาะอมีอภิมีไล่ได้อุษาเปตนาก็ตู้ยกได้เฉิงอ่ะสิตไตนี่ได้เฉิงฮ่าสิตตาราหลุดอ่ะสิไม่ไตเยบุชอลุบะยิงก็นี่ซะตู้อ้อมมาตู้อโกต้องยกก็ตู้เยบะยิงเยเลยงตัดดิอมะเลดองก้องๆนี่จั้นซะมามาตั้นตินทารา สิทธิ์ไตโบตะสิไม่ถ่ายเยบุไม่ถ่ายเยบุโหมาเจ็งป่านี่บิโหเบกกอเลียจีก็ตะบิเมตะเวกก็ตั้วจีมาอ้ออ๋อปรุมาไม่ตั้วบ่ตั้วงาตั้วปะสิฮะตูบ่จ้องตั้วเลยไอ้ดิแท้มายีทาอะลุ่พะหยองตินเนตองตะเวกก็เลยตินดิดาลั่นกิตงปาเลยงาถันโดลาอิงารีตินเจ็งป่าตออิตรีระบูฉีโตอิ พญาทခင်ก้องกินโบชีရှင်ถาวรพญาญาณมาปาเลยตินโลชิยาโดลาเต็กชื่นเลยตะเวกก็อกุตุเอริโกเลกโกရှင်สั่นได้คราวตู้ยะขออาหมอบตู้ยะอสวนตติมะหอบตู้บ่าเปาะเลยอีตรีละโบชีโรยะพญาทခင်เตชาเปาะเลยเนาะก้องกินโบชีရှင်ถาวรพญาญาณมาปาเลยงาลาเลยฮาเลลูยาเอ้อล่ะเวพญาก็ง่ายะอมีตะเคกว่า ไอ้พญาရဲ့နာမနဲ့ငါရှိတတ်မယ်ရှေ့မှာတွေ့ကြုံရတဲ့အခက်အခဲတွေဒူးထောက်ရမယ်ဝန်ခံရမယ်ဟာလေလုယာဒါဝိအဖြစ်အောင်မြင်ခြင်းအခွင့်ကိုဣသရေလအမျိုးသားတွေခံစားခဲ့ရတယ်အဲ့ဒီအခက်အခဲပြဿနာအဲ့ဒီခေါ်ရကြောင့်ဒါဝိကအဲ့ဒီအချိန်ကနေစပြီးမှရှောလူအထောင်ထောင်ဒါဝိအတောင်တောင် တက်ကြောင့်ပြစ်တနာအခက်ခဲဆိုတာကကျွန်တော်တို့ကိုတွန်ပီတွန်ပို့လိုက်တဲ့အောင်မြင်ခြင်းကိုတွန်ပို့လိုက်တဲ့လေကထက်ပဲလေကထက်ပဲအောင်မြင်ခြင်းကိုတွန်ပို့လိုက်တယ်အာမင်နောက်ဆုံးဒါလေးနဲ့ညီကုန်ချုပ်မယ်အောင်မြင်တူတယောက်ရဲ့ပြောဆိုဝန်ခံချက်တတ်တရချက်သူကဝန်ခံတဲ့တော့ယုံကြည်ခြင်းဝိညာဉ်ကိုလေ့ကျင့်ပါဒီစကလုံးရေးကြည့်ပါတယ်ယုံကြည်ခြင်းဝိညာဉ် ကျွန်တော်နောက်ကနေလိုက်ဆိုရအောင်တို့ဖြစ်၍
ူတို့ကိုမကြောက်ကြနဲ့သို့ဖြစ်၍သူတို့ကိုမကြောက်ကြနဲ့သိရှင်းတယ်ယုံကြည်ခြင်းဝိညာဉ်ကိုလေ့ကျင့်တဲ့အခါမှာကျွန်တော်တို့ကလေမြင်ရတဲ့အခြေအနေပေါ်မှာကျွန်တော်တို့ကပြစ်တင်နေတာမဟုတ်ဘူးဝေဖန်နေတာမဟုတ်မြင်ရတဲ့အခြေအနေပေါ်မှာထိတ်လန့်နေတာမဟုတ်အဲ့ဒီမြင်ရတဲ့အခြေအနေပေါ်မှာကျွန်တော်တို့ကမလုပ်နေတာလဲဆိုရင်ဖျားစကားနဲ့အစာထိုးနေတာပြောပါပါလေဒါပဲတကယ်မို့မကြောက်ကြနဲ့တဲ့ဖျားစကားနဲ့အစာထိုးနေတာဒီနေ့ကျွန်တော်တို့ရဲ့အသက်တာအထည်ထဲမှာလည်းပဲသိကြုံရတဲ့တစ်ခုချင်းစီတိုင်းကိုယ့်ကိုချင်းချောက်နေတဲ့အရာလက်ဝဲလက်ရောက်ပြောရအောင်တတောင်စင်းနဲ့ပြောပြပါအောင်တတောင်စင်းနဲ့ပြောပြပါအောင်ဖျားစကားနဲ့အစာထိုးပါစိုးရင်ချင်းကြောက်ရွံ့ချင်းနေရာမှာဖျားစကားနဲ့အစာထိုးပါတတောင်စင်းနဲ့ထိုးပြီးပြီလားအာမင်ကဲအခုဒီဟာအရင်ရေးကြည့်တဲ့ကိစ္စဖြစ်လာတယ်ဘာကြောက်လဲလို့ပြောတဲ့အခါမှာတော်လေရ7330ရောက်လာတဲ့အခါမှာကလေးရဲ့အသက်တာထဲမှာသူဘာပြောလဲချက်ချင်းချီသွားရအောင်တဲ့အောင်းနိုင်ကောင်းဒီတွေ့ကြုံရတာပဲခုနခေါင်းဆောင်10ယောက်လည်းတွေ့ရတာပဲတပိမဲ့တွေ့ကြုံရတဲ့စိုးရင်ချင်းခက်ခဲချင်းအဲ့ဒီအပေါ်မှာသူကပြစ်တင်နေတာမဟုတ်ဝေဖန်နေတာမဟုတ်ကြောက်ရွံ့နေတာမဟုတ်အဲ့ဒီအပေါ်မှာဖယားရဲ့စကားနဲ့အစာထိုးတာအဲ့ဒါပါလေယုံကြည်ခြင်းဝိညာဉ်ကိုလေ့ကျင့်နေတာယနေ့ကျွန်တော်တို့ရဲ့အတ္တတမဆိုရင်ဘုံကြောင့်ယုံဘုံထိန်လန်ဘုံအများကြီးကျွန်တော်တို့စီမှာရှိနိုင်တယ်ဆိုရင်နေတဲ့တယောက်ကိုမဆိုရင်နဲ့လို့ကျွန်တော်ပြောလို့သူ့ရဲ့ဆိုရင်ခြင်းမထွက်သွားဘူးကြောက်နေတဲ့တယောက်ကိုမကြောက်နဲ့လို့ကျွန်တော်ပြောလို့သူ့အထက်ကနေကြောက်ယုံခြင်းမထွက်သွားဘူးတခုပဲရှိတာအဲ့ဒီကြောက်ယုံခြင်းကထွက်သွားခြင်းလားစိုးရင်ကြီးကထွက်သွားခြင်းလားတခုပဲရှိတယ်အဲ့ဒါပါလေဖယားရဲ့စကားကိုအစာထိုးလိုက်တဲ့အခါကျတော့ဖယားစကား200ရသွားရင်ပြီးသွားပြီအာမင်ဒီနေ့ဖယားရဲ့စကားက200ရတဲ့အခါမှာကျွန်တော်တို့ရဲ့အတ္တအထဲထဲမှာဖယားတခင်ကိုတော်တိုင်ရလက်ကိုတည်ဆောင်ပေးတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ထိတ်လန့်စီတဲ့ပြဿနာเนาะကျွန်ုပ်ကိုထိတ်လန့်စေတဲ့ပြဿနာပေါ်မှာမိမိရဲ့ခံစားချက်ဖြင့်ရှောက်ပြောနေတာမဟုတ်။ဒါကြောင့်ကျွန်တော်တို့ရဲ့တသက်တမခံစားချက်နဲ့ရှောက်ပြောနေတာမဟုတ်။နှစ်ကော43မှာပြောကြောက်တင်းနေတော့ထို့တို့တော့ယုံကြည်ခြင်းစိတ်ရှိသည့်ဖြစ်၍ငါသည်ယုံကြည်တော်ကြောင့်မွတ်ဆိုဤဟုဂျန်ဆာလာဒီနှင့်ညီငါတို့သည်ယုံကြည်ခြင်းစိတ်ရှိတော်ကြောင့်မွတ်ဆိုဟောပြောကြ၏။ဒီထဲမှာယုံကြည်ခြင်းစိတ်ရှိသည့်ဖြစ်၍ဗာတယ်လေပထမတစ်ချက်ကယုံကြည်ခြင်းစိတ်ဖယားစကားရောက်လာပြီဆိုရင်အဲ့ဒီဖယားစကားအပေါ်မှာယုံကြည်စိတ်ချတဲ့နှလုံးသားရှိဖို့လိုတယ်ခုနကျွန်တော်ပြောခဲ့တယ်ဖယားရဲ့စကားကိုယုံကြည်စိတ်ချခြင်းမရှိတဲ့သူကဘာဖြစ်တော်သူလဲအစဘဲမှာပြောခဲ့တယ်ပုံကန်တော်သူဗာတယ်လေအာပုံကံတော်သူတို့ဖယားစကားရောက်လာပြီမဲ့လဲစိတ်မချဘူးဖယားစကားကိုဝမခံနိုင်ဘူးစင်ကျင်ပဲတကြမို့အဲ့ဒီနှလုံးသားကကျွန်တော်တို့ရဲ့အတ္တအထဲထဲမှာစုံညတော်နှလုံးသားဖြစ်တယ်ဖယားရဲ့စကားကိုဝမခံနိုင်ခြင်းဒီနေ့ကျွန်တော်တို့ကိုဖယားတကယုံကြည်ခြင်းဝိညာဉ်ကိုလေ့ကျင့်ဖို့အတွက်အသက်ရှင်ဖို့ရန်ဖယားဘာပြောလဲဆိုပထမတစ်ချက်ကယုံကြည်ခြင်းစိတ်ကြုံကြည်ခြင်းစိတ်ရှိတယ်ဆိုတာဖယားစကားရောက်လာရင်ကျွန်တော်ဘာလုပ်ရလဲဖယားစကားပေါ်မှာတဘောတူရတယ်ယုံကြည်ရတယ်ဝန်ခံရတယ်ဟုတ်တယ်ဒါကျွန်တော်အတွက်ဖြစ်တယ်ဆိုတာကိုဘာလုပ်ရလဲဖယားစကားပေါ်မှာစိတ်ချတာဒုတိယတစ်ချက်အဲ့ဒီစိတ်ထဲမှာရှိတဲ့ဖယားစကားကိုကျွန်တော်ဘာလုပ်ရလဲငါဒီယုံကြည်တော့ကြောင့်မွတ်ဆိုဤဘာတဲ့လဲကျွန်တော်တို့ရဲ့နှုတ်ချပါဇက်ကနေမွတ်ဆိုရတယ်ကျွန်တော်ယုံကြည်တဲ့ဖယားစကားကိုယ့်ရဲ့ကိုရှောက်ယုံကြည်ရာယုံတာကိုပြောတာမဟုတ်ဘူးနော်ဒ
ကျွန်တော်ပြောခဲ့ပြီးယုံကြည်ခြင်းကိုလည်းပဲကျွန်တော်အရင်တော့ကျွန်တော်ပြောခဲ့ပြီးဖယားရဲ့စကားအထဲမှာရှိတဲ့အရာကိုကိုဘာလို့ရလဲဆိုတဲ့အခါမှာငါဒီယုံကြည်တော့ကြောင့်မွတ်ဆိုတယ်ဖယားရဲ့စကားကိုပြန်လဲပြီးမှကျွန်တော်တို့ကမွတ်ဆိုရအဲ့ဒါဘာကြောင့်မို့လဲသင်ဒီပြန်ကြားဖို့အတွက်ဖြစ်တယ်တကြောင်ယုံကြည်ခြင်းဒီကြားနာခြင်းအဖြစ်ကြားနာခြင်းဒီဖယားသခင်ရဲ့စကားတော့ဒီနေ့ကျွန်တော်တို့ကြားတာကလောကစကားပဲဆိုရင်လောကစကားကိုပဲယုံမယ်လောကစကားကိုပဲယုံရင်လောကအတိုင်းပဲပေါ့ကျွန်တော်တို့စီမှာယုံကြည်ခြင်းဖြစ်လာစရာအကြောင်းမရှိဒါကြောင့်မို့ကျွန်တော်တို့ကိုဖခင်ကပြောတယ်တင့်ယုံကြည်ခြင်းစိတ်ရှိမကောက်အဲ့ဒီယုံကြည်ခြင်းရှိတဲ့ဖခင်ရဲ့စကားကိုနှုတ်မွတ်တော်အတ္တတာရှိဖို့လိုတယ်ငါတို့ဒီယုံကြည်ခြင်းစိတ်ရှိတော်ကြောင့်မွတ်ဆိုတယ်ဟာလေလုယာဒါကြောင့်အဓိကဝန်ခံရအဝါရောင်နဲ့ရေးထားပေးတယ်ဆိုတဲ့တော့ယုံကြည်ခြင်းဖြစ်တဲ့ဖယားစကားကိုပြောထုတ်ဝန်ခံနေခြင်းဖြစ်တယ်။အာမင်အာမင်။ဒီနေ့ကျွန်တော်တို့ရဲ့အတ္တထဲမှာစိတ်ထဲမှာရှိတဲ့အေးမရအဖမရလောကအရာတွေကိုရှောက်ပြောတာမဟုတ်ဘူး။ဖယားရဲ့စကားကိုပြောထုတ်ဝန်ခံနေခြင်းဖြစ်တယ်ဆိုတာမမေ့ပါနဲ့။ကဲ။ဒီနေ့ပြန်လဲညီကုံချုပ်လိုက်တဲ့အခါမှာအောင်မြင်သူတယောက်ရဲ့အသက်တာအထက်မှာပြောဆိုဝန်ခံချက်ကကျွန်တော်တို့တွေ့ကြုံရတဲ့အခက်အခဲပြဿနာတွေကိုဖယားတခင်ဘာကြောင့်ကျွန်တော်တွေ့ကြုံစေခြင်းလဲအဲ့ဒီတွေ့ကြုံရတဲ့အခက်အခဲပြဿနာကကျွန်တော်တို့ကိုစားသုံးစေခြင်းတယ်အာမင်စားစေခြင်းတယ်ဘာကြောင့်မို့လဲသင်ဒီကလေးမဟုတ်တော့ဘူးကလေးမဟုတ်တော့ဘူးအယွင်ရောက်တော့သူရင့်ကျက်တော့သူတောက်ဖြစ်လာတဲ့အခါမှာကြည်ခဲတဲ့အစာအခက်ခဲတွေပြဿနာတွေကိုဖယားခင်ကျွေးနေပါတယ်ကျွန်တော်တို့စားဖို့လိုတယ်အာမင်အဲ့ဒီအရာကကျွန်တော်တို့ကိုနှုတ်တဆင့်ဖယားခင်ပို့ဆောင်သွားမှာဖြစ်တယ်ဒုတိယကတော့ဖယားခင်ကကျွန်တော်ရဲ့အမိတခင်တချို့တွေးကြုံတဲ့အခက်ခဲပေါ်မှာစိတ်တကျသွားဖို့လည်းမဟုတ်စိတ်ပြတ်သွားဖို့လည်းမဟုတ်ကျွန်တော်နဲ့အတူကိုတော်ရှိတယ်။သခင်ယေရှုကောင်းကင်ဘုံမတက်ကြွခင်မှာသူပါပြောလဲ။ကောင်းကင်ဘုံ၌လည်းကောင်းမြေကြီးပေါ်၌လည်းကောင်းစီရင်ပိုင်တဲ့အခွင့်တကောအာဏာရှိသည်မြတ်ကိုငါခံရပြီ။မင်းသွား။အခုကျွန်တော်တို့ရဲ့အသက်တာမှာအဲ့ဒီသခင်ကကျွန်တော်တို့နဲ့အတူရှိဖို့မကောင်းကျွန်တော်တို့နဲ့အတူပို့ဆောင်ပေးနေတယ်။ကျွန်တော်ရဲ့တင့်ရဲ့အမိတကယ်ဖြစ်တယ်။ဟာလေလုယာ။တတရားတစ်ခုကဒီနေ့ထိုသခင်ရဲ့စကားတန်ကိုကျွန်တော်တို့ကြားတဲ့အခါမှာအသက်တာအထဲမှာနေ့တိုင်းဝိညာဉ်ထဲမှာလေ့ကျင့်ရအောင်အာမင်ဖယားခင်ပို့ဆောင်ပေးမယ်ဒီအရာကကျွန်တော်စားဖို့အတွက်ဖြစ်တယ်ဖယားခင်ကကျွန်တော်ရဲ့အထောက်မှာကျွန်တော်ရဲ့အမိတကယ်ဖြစ်တယ်ဟာလေလုယာဒီနေ့ထိုသခင်ရဲ့ပို့ဆောင်ခြင်းထဲမှာအောင်မြင်တော်သူတယောက်ဖြစ်ဖို့ရန်ဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းကိုဖယားခင်ကျွေးနေတဲ့နှုတ်ကပတ်တော်ဆက်လက်ပြီးမှဖယားခင်အလင်းပေးပါစေအာမင်